Hello အားလုံးပဲမင်္ဂလာပါဒီဇက်ကနေကြိုဆိုပါရစေဒီနေ့တော့တင့်အတွက်10မိနစ်စာမလေးစကားကိုလွယ်ကူရွှေ့ရှင်းစွာနဲ့အတူတူလေ့လာကြမယ်နော်နေမကောင်းဖြစ်တာကိုတော့ကျွန်တော်တို့ circuit လို့ပြောပါတယ်နော် SAKIT circuit ဆိုတာကျွန်တော်တို့နေမကောင်းဖြစ်တာကိုပြောတာဖြစ်ပါတယ် circuit motor ဆိုတာကတော့ကျွန်တော်တို့မျက်စိနာတာကိုပြောတာဖြစ်ပါတယ်နော်ပြောကြည့်အောင်ပါ circuit motor မျက်စိနာသည် circuit motor မျက်စိနာသည်သွားကြိုက်တာကိုတော့ကျွန်တော်တို့မလေးလို့ circuit kiki လို့ပြောပါတယ်နော် circuit kiki သွားကြိုက်သည်ပြန်ပြောကြည့်အောင်ပါ circuit kiki သွားကြိုက်သည်နားကြိုက်တာကိုတော့ကျွန်တော်တို့မလေးလို့ circuit တလင်္ကာလို့ခေါ်ပါတယ်နော် circuit တလင်္ကာနားကြိုက်သည်ဘိုင်းနာတာကိုတော့ကျွန်တော်တို့မလေးလို့ circuit pros လို့ပြောပါတယ်နော် circuit pros ဘိုင်းနာသည် circuit pro ဘိုင်းနာသည်ဒါကတော့တကယ်ချင်းတို့အတွက်10မိနစ်စာစကားလုံးလေးတွေပဲဖြစ်ပါတယ်နောက်နေ့များမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်နော်